အားလုံးမင်္ဂလာပါ။အဲ့တော့ကျွန်တော်ဒီနေ့ယတရားတောင်းခုပြောပြမယ်။ဖမ်းမယတရားတော့ကျွန်တော်တို့ဘဝတွေစုပ်ပြတ်တဲ့ကံဒီလုံးဝမကောင်းတဲ့အချိန်မှာပြုလို့မယတရားဖြစ်ပါတယ်။နောက်တစ်ခုအကြောင်ငွေကြီးအရေးပေါ်လိုလာတဲ့ခါကျရင်ပြုလို့မယတရားဖြစ်ပါတယ်။နောက်တစ်ခုကတော့အချိရေးအားလုံးတောင်းတနေတဲ့အချိယတရားဖြစ်ပါတယ်ပေါ့နော်။အဲ့တော့ယတရားတောင်းခုကိုဒီနေ့ကျွန်တော်ပြောပြပေးပါမယ်။မကျတော့ခုလိုအပ်ခြင်းနဲ့လိုအပ်မယ်မလိုအပ်ဘူးဆိုရင်လည်းနောင်လည်းလိုအပ်ခြင်းလိုအပ်နိုင်တယ်အဲ့တော့တကယ်လို့များအဲဘေးနားမှာစာအုပ်ဘောပဲရှိတယ်ဆိုစာအုပ်ဘောပဲလေးနဲ့လိုက်မှတ်ထားပါဗျာနော်ဟိုစာအုပ်ဘောပဲမရှိဘူးဆိုရင်လည်းဒီဗီဒီယိုလေးကိုစိတ်လောက်ထားဒါမှမဟုတ် share လောက်ထားပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေ့ကလည်းမန်ယူပွဲရှိနေအစင်တိုင်းပွဲဆိုတော့အဲ့တော့များများဆန်းဆန်းတက်တက်လက်လက်လေးခေါ်လိုက်ရအောင်ဗျာနော်အဲ့တော့ဘဝတွေအစမပြေဘူးခက်ခဲတွေဖြစ်နေတယ်เนาะကိုယ်အနေနဲ့ဘလို့ပဲလှုပ်လှုပ်ကံတရားမတက်လာအောင်ကံကိုယ်တော့မလိုက်လာအောင်ဒုက္ခကြီးငယ်တွေ့နေတယ်အစမပြေမှုတွေရမ်းများနေတယ်เนาะအဲ့တော့ကျွန်တော်ပြုလို့ရမယ့်ယတရားကိုပြောပြပေးပါမယ်ကိုယ့်ရဲ့နိနံသားကိုကိုယ့်လက်ညှိုးနဲ့တိုင်းပြီးတော့ဖြတ်ပါနိနံသားဆိုတာတော့ဗျာရှင်းပါတယ်တနင်္ဂနွေဆိုလို့ရှိရင်အုံသားပေါ့เนาะလွယ်လင်းတူပြောတာပေါ့เนาะတနင်္ဂနွေဆိုအုံသားတနင်္လာဆိုကံကောခရီးဟုတ်ပြီနော်အင်္ဂါဆိုရင်ကျွန်တော်ဇီးတို့ညောင်တို့เนาะစားရဖြစ်ပေါ့အဲဒါတွေကကျွန်တော်ပြောနေကြပါဗေဒင်နဲ့တိတ်အလှမ်းမဝေးတဲ့လူတွေကဒါတွေသိပါလေเนาะအဲ့တော့နိနံသားကိုယ့်ရဲ့လက်နဲ့လက်ညှိုးနဲ့เนาะတိုင်းပြီးတော့နိနံသားကိုဖြတ်လိုက်ပါเนาะဖြတ်ပြီးသွားလို့ခါကြရင်ကိုယ့်ရဲ့သပင်ကိုယ့်ရဲ့ခြေသက်လက်သေးတွေကိုကျွန်တော်တို့အပင်အဖျားနဲ့အရင်တော့မှားတင်တယ်เนาะအဖျားနဲ့အရင်တော့မှားတင်တယ်အပင်ရဲ့အရင်ပိုင်းကိုအောက်မှာပဲထားမယ်အပြားပိုင်းကိုကိုယ့်ရဲ့သပင်လေးနည်းနည်းလေးသတိလောက်ညှက်ပြီးတော့အပြားပိုင်းကိုခြိလိုက်ခြေသေးလက်သေးလေးလည်းသူ့နေရာနဲ့သူခြိလိုက်အောက်မှာခြေသေးဆိုလို့ရှိရင်လည်းအပင်ရဲ့အရင်ပိုင်းပေါ့ဗျာလက်သေးဆိုရင်အပင်ရဲ့အလယ်ပေါ့ဗျာနော်ခြိလိုက်ခြိပိုင်းကိုနဲ့တညလေးပဲထားရင်ဘယ်နှစ်ထားအိမ်လဲလို့ပြောကိုယ့်ရဲ့နေမှာပဲထားရည်လိုက်အဲ့တော့တနင်္ဂနွေသားတနင်္ဂနွေနေ့မှာလုပ်တနင်္လာသားတနင်္လာနေ့မှာလုပ်အင်္ဂါသားအင်္ဂါနေ့မှာလုပ်ကိုတဟုရာဟုကလည်းကိုယ့်နေ့မှာကိုလုပ်တညာတော့ထားပြီးမနေ့ကျရင်မီးမရှုပ်ဘူးเนาะရေဖြောပြီပါငါမှအခုကြုံတွေ့နေရတဲ့မကောင်းတဲ့အရာတွေအကုန်လုံးဒါနဲ့သူပါသွားပါဆိုပြီးတော့ရေမြောပြီပါအဲ့တော့ကျွန်တော်ပြန်ပြောပါမယ်အဲကျွန်တော်တို့ကံနေအရန်ဆိုးလာတဲ့အခါဘာလို့လို့အစမပြေတဲ့အခါပေါ့เนาะဘာလို့လို့အစမပြေဘူးကံနေလှိပ်ပိတ်ဆိုးဟိုသရောင်းစားစားတာပေါ့ဗျပြောမယ်ဆိုရင်เนาะသရောင်းစားဖြစ်လို့ဖြစ်ခင်ပေါ့เนาะဖြစ်တော့မဖြစ်သေးဘူးပေါ့เนาะသရောင်းစားဖြစ်လို့ဖြစ်ခင်ဘဝပြတ်နေတဲ့အချိန်မှာပြုလုပ်ပါကောင်းနေတဲ့အချိန်မှာမလုံနဲ့เนาะကောင်းနေတဲ့အချိန်မှာလုံမယ်ဆိုရင်ဒီရတရားကာလနာတိုက်သွားလိမ့်မယ်เนาะကောင်းနေတဲ့အချိန်မှာမလုံနဲ့တကယ်ဘဝကြီးစုပ်ပြတ်တက်နေပြီကြံရမရတော့ဘူးဆိုတဲ့အချိန်ကြောင့်မှာပဲပြုလုပ်ပါဒီရတရားဘာပဲပြောလိုအပ်ပါတယ်ယူထားပါเนาะကောင်းနေတဲ့အချိန်မှာမလုံဘူးတော်တော်ကြီးကိုဘေးကျနေကြကြံရမရတော့ကိုယ့်ကိုတက်တည်လောက်တဲ့အထိဖြစ်တဲ့အခါကြောင့်မှာကျွန်တော်ဒီရတရားလေးကိုသတိရတခြားအချိန်တွေသတိမရနဲ့เนาะတခြားအချိန်တွေမပြုလုပ်ပါနဲ့เนาะတခြားအချိန်တွေမပြုလုပ်ပါနဲ့ပြန်ပြောပါမယ်တခြားအချိန်တွေပြုတ်လို့မရပါဘူးတကယ်ဘဝကတကယ်ကောင်းကောက်စရာမရှိတော့မွဲနေတဲ့အချိန်မှာပြုတ်လို့ပါเนาะအဲ့တော့နေတဲ့အသားဆိုတာလည်းလွယ်ပါလေဗျာကျွန်တော်တို့အုံမင်ရှိရင်တနင်္ဂနွေသားတွေတော့ပြည့်စုံတယ်မြန်မာနိုင်ငံမှာအုံမင်တွေအများကြီးရှိတာပဲဩသာသားလည်းရတာပဲเนาะအင်ဂျင်လည်းရတာပဲတနင်္ဂနွေလေးဆိုရင်တနင်္လာဆိုခရီးရုပ်ဂန်းကောတို့အများကြီးရတာကာကကဲကဲငါပေါ့ဗျာအင်္ဂါဆိုဆက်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 ညဟုတ်တယ်မလားဘောတဟုဆိုရင်ရရလာวะအဲဒီလိုမျိုးပေါ့နေတဲ့နန်တဲ့အသားလေးတွေယူမယ်ပေါ့ကြာတာပရိသေဖဖဖဖမအသားလေးတွေเนาะတောက်ကြဆိုတဟစနေဆိုဓာတာတရဏအဲဒီလိုမျိုးပေါ့เนาะဒီလိုအသားလေးတွေကိုကိုယ့်လက်ညှိုးနဲ့တိုင်းပြီးဖြတ်ပါကိုယ့်လက်ညှိုးဒီအထက်ကနေဒီအောက်ထိเนาะဒီပါဒီအောက်ထိเนาะတိုင်းပြီးတော့ဖြတ်လိုက်အရင်နဲ့အဖျားတော့တိပလိစီသူများကမဖြတ်ခိုင်းနဲ့သူများဖြတ်ခိုင်းမယ်ဆိုရင်လည်းဘယ်ဟာအရင်ဘယ်ဟာအဖျားလဲတိဖို့တော့အရေးကြီးတယ်အရင်နဲ့အဖျားမှားဝိုင်းကံသောက်ထုံးမှုမျောတယ်ဖြစ်တတ်တယ်เนาะအရင်အဖျားတော့မှန်ပလိစီအဲ့တော့အဖျားပိုင်းကိုကိုယ့်ရဲ့သပင်လေးဖြတ်တွိုးနဲ့ချီအလဲကိုကိုယ့်ရဲ့လက်သေးလေးတွေညှက်ပြီးတော့ကျွန်တော်တို့ကြွကြွအိတ်နဲ့ပဲဖြစ်ဖြစ်ပေါ့ဗျာတစ်ခုနဲ့ပေါ့အသားမှာချီလို့ရအောင်ပေါ့နော်ပိတ်စနဲ့ချီလည်းရပါတယ်ဒါမှမဟုတ်ကိုယ့်ကိုတရေခွင်းနဲ့ချီလည်းချီပေါ့ဗျာနော်ပြီးတော့ချီသေးကိုကြတော့အောက်ဆုံးမှာထားလိုက်ပေါ့ဟုတ်ပြီလားပြီးပါရင်ကိုယ့်ရဲ့နေမှာပဲထားအိတ်ပါကိုယ့်ရဲ့နေဆိုတော့တနင်္ဂနွေသားတနင်္ဂနွေညမှာထားအိတ်အင်္ဂါညမှာထားအိတ်တနင်္လာညမှာထားအိတ်ဗုဒ္ဓဟူးကဗုဒ္ဓဟူးညမှာထားအိတ်မနဲ့မိုးလင်းလာပြီဆိုလို့ရှိရင်အဲ့ကိုထားအိတ်တဲ့ကိုရဲ့ဒီအယုတ်လေးပေါ့နော်ကိုရုပ်လေးကိုရေမြှောက်ပါမီးမရှုပ်ပါနဲ့ပူမှာကြောက်လို့နော်ပူလောင်မှာကြောက်လို့
ရေလိုအေးချမ်းစေချင်လို့ရေပဲမျောပေးပါရေမျောတဲ့အခါမှာကျွန်တော်တို့ရေစည်းတန်နဲ့ချောင်းမျောနေမှာသွားမျောအင်းနေကန်နေမှာသွားမမျောနဲ့နော်စမ်းချောင်းတို့ဘာတို့အဲ့လိုမျိုးပေါ့မြစ်တို့ပင်လဲတို့ချောင်းတို့စသဖြင့်ရေစည်းကောင်းတဲ့နေရာမှာသွားမျောအောင်မယ်မျောတဲ့အခါမှာငါအခုကြုံတွေ့နေတဲ့ကန်နေအကုန်လုံးဒါနဲ့အတူပါသွားပြီးတော့ငါဒီဘဝတက်လူတက်ကန်တရားတက်နဲ့ပြန်ဆနိုင်ပြီဆိုတဲ့ရွယ်ချက်နဲ့မျောလိုက်ကိုယ်လည်းအဲ့ဒါမျောပြီးပြန်လာပြီဆိုငါရဲ့အခိုက်တွေအကုန်လုံးဒါနဲ့တူပါသွားပြီငါဒီနေ့ကစပြီးကံဟာမူလအတိုင်းပြန်ကောင်းလာပြီလို့တဘောထားအလုတ်တော့လုတ်ပြဒါကြီးလုတ်လို့မိုးပေါ်ရွှေကျလာမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့အလုတ်တော့လုတ်ဖို့တော့အရေးကြီးတယ်ကိုယ့်ရဲ့ကံမူလအတိုင်းပြန်ဖြစ်လာနိုင်မယ်အရင်ကောင်းချင်ကောင်းမယ်မကောင်းချင်မကောင်းလောလောဆယ်အစိုးရကတော့သူကလုတ်ပြီးတော့ကံဖွင့်ကံအခွင့်အလမ်းလေးတွေကောင်းလာမယ်နော်လုတ်ခွင့်ကံခွင့်လေးတွေအလင်းတင့်နေအလင်းတင့်လို့တာလာမယ်အရင်တော့တော့ဒုက္ခမရောက်တော့ဘူးနည်းနည်းတော့အသက်ရှူပြန်ချောင်လာနိုင်မယ်ကျန်တဲ့အပိုင်းကတော့ကိုယ့်ရဲ့ဝိရိယအားကိုယ့်ရဲ့ဉာဏ်အားနဲ့ကြိုးစားပါ။ကံတစ်ခုတည်းကိုပဲယုံကြည်နေလို့တော့မရဘူးပေါ့နော်။အဲ့တော့ကံဉာဏ်ဝိရိယ၃ခုလောင်းနဲ့ပေါင်းမှအောင်မြင်မှာဖြစ်တဲ့အတွက်ကြောင့်ကံဘလောက်ကောင်းကောင်းကိုယ့်ရဲ့ဝိရိယနဲ့ဉာဏ်နဲ့မလိုက်ပဲနဲ့မိမောထိုင်းပိုင်းနေမယ်ဆိုရင်လည်းဘာမှဖြစ်လာမှာမဟုတ်ပါဘူးလို့နော်။ကြိုတင်ပြီးတော့ပြောခြင်းဖြစ်ပါလေ။မြဲပါလေနော်။ပိဿာလေးဖြတ်ပြီးတော့အိမ်မှာရှိတဲ့ပိဿာလေးဖြတ်ပြီးတော့ပိဿာနဲ့ချီပြီးတော့ကျွန်တော်တို့ချီလိုက်ရင်မြဲပါလေ။နော်အဲ့တော့ခြေသေးကိုခြေသေးနေရကျွန်တော်ကြုံမှာပဲနော်ကံကောင်းနေတဲ့အချိန်မှာမလုပ်ပါနဲ့အရင်နဲ့အဖျားမှန်ပါလေဒီရက်တရားပြေးတာပြေးတာကြက်ပြတ်ကြော်တွေလုံးပူကံဆိုးတော့မှလည်းဆိုရင်ရတယ်နော်အရင်နဲ့အဖျားမမှားပါနဲ့တကယ်ကံဆိုးလာပြီဆိုမှပြုတ်လောက်ပါကံကောင်းနေတဲ့အချိန်မှာလုံးဝလုံးဝမပြုတ်လောက်ပါနဲ့ကျွန်တော်အတန်နဲ့ထက်ကာတလဲလဲမှားပါတယ်ထက်မှာပါမယ်ကံအရန်ဆိုးနေတဲ့အချိန်မှာပြုတ်လောက်ပါအရင်နဲ့အဖျားမှန်ပါသည်အရင်ပိုင်းမှာခြေသေးအဖျားပိုင်းမှာသပင်ဖြစ်ပလိစီဟုတ်ပြီနော်တွပြီးတော့အရင်ပိုင်းကိုသပင်ထက်အဖျားပိုင်းကိုခြေသေးထက်အမဇောက်ထိုးမိုးမျောနေဂျွန်းထိုးလို့ဖြစ်သွားလိမ့်မယ်နော်အဲ့တော့ကိုကိုတိုင်းတွခုလာတော့ပိုကောင်းတော့ပေါ့သူများကတော့ခုလာပြီးဒီကအရင်ဒီကအဖျားအရင်နဲ့အဖျားကတော့ဗျာတုံတုံခွဲလို့တက်ဒါပေမဲ့တချို့အရင်အသားညီနေတဲ့ခါကျရင်အရင်နဲ့အဖျားမခွဲတက်မှာကြောက်လို့ပါနော်အဲ့တော့အရင်နဲ့အဖျားခွဲတက်မယ်လို့ထင်ပါတယ်ဟုတ်ပြီနော်ဟုတ်ပြီပြီးသွားလို့ရှိရင်ကျွန်တော်ငွေအရေးတကြီးလိုလာတဲ့ခါမှာလွယ်လင်းတကူပေါ့ဗျာပြုတ်လို့လို့ရရတရားပေါ့ဘုဘုဘုဆိုပြုတ်လို့လို့ရတရားအရန်ခက်ခက်ခက်ခဲကြီးတော့မဟုတ်ပါဘူးเนาะကျွန်တော်လင်မန်းနဲ့ကိုကျွန်တော်ဘိမ့်မုတ်တစ်ချက်ထည့်ပါလင်မန်းဆိုတာလင်မန်းအကြီးမဟုတ်ဘူးဒါတော့လင်မန်းရှိရင်ရပြီဘိမ့်မုတ်ရတစ်တီလေးလင်မန်းရအကြီးမလုံနဲ့เนาะစံပွဲအောင်အောင်ကြည့်ပြပါလားဩတမိရဖြေးထားပြွားပြီပဲဖြေးထားပြွားပြီပဲဆရာတို့ကအောင်နေပြောလဲဟိုကစစ်ပါပဲအဲစံပွဲကိစ္စတွေကျွန်တော်တော်တော်လေးကိုဟိုကဖြစ်ပါတယ်ကိုပြေးထားယူပါပဲတမီးရဲ့အောင်ဒီဖြစ်စေကြာဒီဖြစ်စေအကောင်းဆုံးရင်ဆိုင်နိုင်ရမှာပဲเนาะအဆောင်မွေးဖြေးထားပြီးသားကိုအောင်လားကြာလားကြည့်နေလို့လည်းဘာမှဖြစ်လာမှာမဟုတ်တာเนาะမဖြေးခင်ကလေးကစူးစားကြပေါ့เนาะဖြေးပြီးတော့မှရှားရင်အောင်လားကြာမလားဆိုတော့မေးမိပါနဲ့เนาะအလကားပါပဲကျွန်တော်တို့အောင်နေဟောပြီးရင်လည်းခဏသာစိတ်ချမ်းသာရုံပဲရှိမှာတကယ်တမ်းကြာလာတဲ့ခါကျရင်လည်းစိတ်ညစ်ရမှာပဲအဲ့တော့ရသေးစိတ်ပြေဘေးရင်မေးလို့ဖြစ်နေလေကိုဖြေးထားတာကိုအောင်လားကြာလားသိနေတာပဲเนาะရတဲ့စိတ်ကြီးဗီရင်မေးမနေနဲ့เนาะအဲ့တော့ကိုဖြေထားတာအောင်လားကြာလားကိုတည်တာအတိဆုံးဆရာတော်ဖြေတာမဟုတ်ကိုတော်ဖြေတာလေเนาะအဲ့တော့ဖြေပြီးတော့မမေးပါနဲ့သမီးရေအလကားနေရတဲ့စိတ်ပြီစိတ်ချမ်းသာဆရာအောင်တယ်လို့ပြောရင်ခဏတော့စိတ်ချမ်းသာတယ်ဇံဝဲလေးထွက်လာအောင်ကိုဖြေထားတာတခုမှမဖြေထားဘူးဆိုကြာလားကြာပါပဲလေเนาะအဲ့တော့ရတဲ့စိတ်ပြီစိတ်ခဏချမ်းသာမလားဆိုဗီရင်ဆရာအောင်တယ်လို့ပြောရင်စိတ်ချမ်းသာတာပေါ့ဗီရင်ဆရာကြာတယ်လို့ပြောရင်စိတ်ညစ်ပေါ့ဗီရင်ဆရာကြာတယ်ပြောပြီးလဲအောင်ရတဲ့လူကြီးရှိတာပဲเนาะအဲ့တော့ဗီရင်ကအဲကျွန်တော်တို့ဒီရသေးစိတ်ပြီးမေးရမှာမဟုတ်ဘူးလीเนาะကိုဖြေခဲ့ပြီးပါပြီပဲကိုအောင်မတ်ရလားမရလားကိုအသိဆုံးပါเนาะโอเคအဲနောက်တစ်ခုကတော့ကျွန်တော်တို့ငွေကြီးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်ငွေရေးကြီးလို့လာတဲ့ခါမှာခဏကျွန်တော်ပြောလင်မန်းပေါ့เนาะလင်မန်းအသေးလေးတစ်ချက်ပုံမှာဘိမ့်မုတ်တင်မယ်เนาะဘိမ့်မုတ်เนาะဘိမ့်မုတ်တင်ပါအဲပြီးွားရင်ကျွန်တော်ဖြောင်းနိုင်အနီရောင်တစ်ချောင်းဘိမ့်မုတ်အလေတဲတဲမှာစိုက်ပြီးတော့မျက်စောပြားကိုလှူတန်းပြီးတော့ငွေကြီးကိစ္စရင်းနဲ့ပတ်သက်ပြီးဒီရတရားအရင်တော့ကျွန်တော်ပြောပြခဲ့ပြပါတယ်အရင်တော့ကျွန်တော်ပုံနဲ့တကွာပေါ့နော်ပုံနဲ့တကွာကျွန်တော်တို့ဟိုဟာဖြစ်ခဲ့ပြပါတယ်အရှင်းပြခဲ့ပြတယ်ပုံတွေလည်းတင်ခဲ့ပြပါတယ်ဘိမ့်မုတ်အလယ်မှာဖျောင်းနိုင်ဒီတတိုင်ထုံးပြီးတော့ငွေကြီးကိစ္စရင်းနဲ့ပတ်သက်ပြီးအပူကတ်တာပေါ့နော်အပူကတ်တာမျိုးပြုလုပ်ပါလို့နော်အဲ့တော့ငွေရေးကြီးလို့လာရင်လင်မန်းပေါ်မှာဘိမ့်မုတ်တင်ဘိမ့်မုတ်ပေါ်မှာဖျောင်းနိုင်အနည်းအယောင်တစ်ချောင်းထုံးပြီးတော့ငွေကြီးကိစ္စရင်းနဲ့ပတ်သက်ပြီးအစဉ်ပြုအတွက်စုတောင်းပါဒါတော့ငွေကြီးကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်လူရမေရယူထားပါကိုယ်အနေနဲ့ဗိမ့်မုတ်တစ်ချက်ဘူးကုန်ပါတယ်ကုန်လာတော့မဟုတ်ဘူးပေါ့နော်ပြန်စားမယ်ဆိုလဲစားလို့ရတာပဲเนาะအရှုံးတော့မရှိပါဘူးเนาะလုတ်ကြည့်လိုက်ပါအရှုံးမရှိပါဘူးဗိမ့်မုတ်တစ်ချက်ဘယ်လောက်လဲ900လား600လား
ဝယ်ပြီးတော့ကတ်လာအိမ်မှာတော့လင်မန်ရှိထားပြီးသားပဲဟာနော်အဲ့တော့ဘိန်းမိုးတစ်ချက်ကတ်ပဲဖြောင်းနိုင်ထုံးမယ်သူကလွယ်လွယ်ကူကူလေးပါအရင်လည်းပန်းကြည့်တော့မျိုးမဟုတ်ပါဘူးအရှုံးမရှိပါဘူးနောက်ဆုံးအစင်မပြေရင်တော့မှကျွန်ဘိန်းမိုးကိုဘုရားကစွန့်ပြီးတော့ပြန်စားရင်ဘိုက်ဝသေးတာပဲနော်လောက်ကြည့်လိုက်ပါရုံရုံကြီးနဲ့လောက်ကြည့်လိုက်ပါကိုတော့ဆုံးရှုံးမှုမရှိပါဘူးနော်ဒီတကားတော့အခြေအရေတရားလေးပြောချင်တယ်ဗျာနော်အခြေအရေတရားလေးပြောပြီးဆုံးသက်လိုက်အောင်ရုံရုံကြီးနဲ့ပြုလုပ်ပါနေနေတော့နေနေတော့ရှုပ်ကောင်းရှုပ်ပါနေမမရှုပ်ပါဘူးเนาะလင်မဲသူကလည်းလင်မဲပဲတော့မယ်เนาะအဆင်ပြေလာတယ်ပြေပါသေးပါအဆင်ပြေနေတာကိုမြင်ချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်လင်မဲတစ်ချက်တော့မယ်လင်မဲကကြီးလင်မဲပဲဖြစ်ဖြစ်စတိလင်မဲပဲဖြစ်ဖြစ်ဒန်လင်မဲပဲဖြစ်ဖြစ်လင်မဲလို့ပြည့်မြတ်ထားတဲ့အရာဆိုအကုန်ရပါတယ်เนาะလင်မဲတဲ့ကိုတဲထဲပါတဲထဲတဲ့ခါကျရင်ဖြစ်နိုင်တဲတက်တန့်လေးတွေထဲပါဘိမ့်မုတ်မရှိဘူးဆိုပေါင်မုတ်တာလူလိုက်ရောက်ဘိမ့်မုတ်နဲ့ပေါင်မုတ်ကတော့ဓာတုနံသူတွေပဲကြာတာပရိနံတွေပဲเนาะကျွန်တော်တို့ဘိမ့်မုတ်ကိုလှုပ်စေခြင်းနဲ့ဘိမ့်မုတ်မှမရဘူးဆိုရင်တော့ပေါင်မုတ်လှုပ်လေရပါတယ်နေရာကပေါင်မုတ်ရှိနေတာပဲเนาะပေါင်မုတ်လှုပ်မယ်ဆိုရင်လည်းရပါတယ်ပေါင်မုတ်ဝိုင်းလေးတွေဝယ်လိုက်ပါเนาะတော့လေးတော့တော့မရဘူးဝိုင်းတော့ဖြစ်ရမယ်เนาะအဲ့တော့ပေါင်မုတ်ဆိုတော့လည်းပေါင်မုတ်အဝိုင်းပေါ့တကယ်လို့ပေါင်မုတ်အဝိုင်းမှမရှိဘူးလေးတော့ပဲရှိရဆိုလို့ရှိရင်တော့ကိုယ့်အကိုဟိုဘယ်လိုခေါ်မလဲပေါင်မုတ်အဝိုင်းဖြတ်လိုက်ပါဗျာဓာလေးနဲ့เนาะပေါင်မုတ်အဝိုင်းလေးပေါ့ညီညီညာညာလေးဖြတ်လိုက်ရပါတယ်เนาะဒါတော့လှုပ်စေချင်တာတော့ဘိန်းမုံနဲ့လှုပ်စေချင်တာပေါ့တို့တော့ခဏပြောတော့ပေါ့နိုင်ငံသားမှာဘိန်းမုံမရှိဘူးတချို့နေရာမှာဘိန်းမုံမရှိဘူးဆိုရင်တော့ပေါင်မုံနဲ့လှုပ်ပေါ့နော်အဲ့တော့ဘိန်းမုံကလည်းကျွန်တော်ကြာတာပရိနဲ့နှလုံးဆင့်ထားတာပဲပေါင်မုံကလည်းကြာတာပရိနဲ့နှလုံးဆင့်ထားတာပဲဒါပေမဲ့လေးတော့တော့မရအောင်အဝိုင်းတော့ဖြစ်ပလိစီနော်အပေါင်မုံအဝိုင်းလေးတွေဆိုရပါတယ်လေးတော့တော့မလှုပ်နဲ့နော်ဘာလဲဆိုငွေတဘောတပါဝအဝိုင်းလက်ပတ်ချင်းနော်အဲအဲ့ဒါကြောင့်အဝိုင်းလှုပ်ခိုင်းတာပါပြည့်ညက်ချက်ကတစ်ခုပဲရှိပါတယ်အဝိုင်းတော့ဖြစ်ပလိစီโอเคလင်မန်းတစ်ချက်ယူမယ်အခြေရတရားနဲ့ပတ်သက်ပြီးတော့လေလင်မန်းလေးကိုတဲထဲပါဖြစ်နိုင်ရင်ဆိုတဲပြူတဲတန့်လေးတွေเนาะထဲပါအဲကျွန်တော်ငါးကြံထဲမှာထဲတဲ့တဲအဖြူနုနုလေးတွေဆိုလို့ရပါတယ်ဟိုတဲကြမ်းကြီးတွေမထဲပါနဲ့เนาะတဲနုနုလေးတွေထဲပါလင်မန်းလေးကိုတဲအနုလေးတွေထဲပါကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဘိတ်ဘိတ်ဘက်ကကန်းကြီးတွေမှာလေတဲအနုလေးရှိတယ်အဖြူရောင်အဖြူရောင်တဲနုနုလေးတွေရှိတယ်အဲ့ဒါတွေကငါးကြံရောင်းတဲ့ဆိုင်တွေမှာဝယ်လို့ရမလားတော့မသိဘူးပေါ့เนาะအဲတကယ်လို့များကျွန်တော်တို့တဲနုနုလေးမရှိဘူးဆိုရင်တော့ရိုးရိုးတဲရောပဲကိုယ့်အကူရေးသေးချဆေးပြီးတော့တော့ပေါ့ဗျာเนาะဒါပဲရှိတော့တော့လေမန်းတဲကိုတဲထဲပါအပြည့်ကျွန်တော်မှန်ဝိုင်းတစ်ချက်လိုအပ်မယ်မှန်ဝိုင်းလေးတစ်ချက်လိုအပ်မယ်မှန်ဝိုင်းဆိုတာတော့ဈေးထဲမှာရောင်းပါတယ်ကော်နဲ့เนาะမှန်ဝိုင်းလေးတွေဝယ်မယ်မှန်ဝိုင်းဆိုတာဗရားပါတဲ့မှန်ပြောတာเนาะဓာပါတဲ့မှန်လေမန်းတစ်ချက်တဲတဲ့တန်တန်တဲတန်တန်ထဲပါဆရာကြီးအေးဟုတ်ပြီမှန်ဝိုင်းတစ်ချက်ပဲပါအဲ့မှန်ဝိုင်းမှာကျွန်တော်တို့ဗဓာပါတဲ့ဘက်အချမ်းကိုကိုယ့်ရဲ့ဓာတ်ပုံနဲ့ကိုယ့်ရဲ့ချစ်တူဓာတ်ပုံကပ်ပါเนาะအပြီးသွားလို့ရှိရင်အဲ့လင်မန်းထည့်ထားတဲ့တဲပုံမှာကိုယ့်ဓာတ်ပုံကတ်ထားတဲ့ဘက်အချမ်းကိုမှောက်ပြီးတော့เนาะမှောက်ပြီးတော့တင်လိုက်ပါပြီးသွားလို့ရှိရင်အပေါ်မှာဖျောင်းနိုင်မိထုံပြီးတော့အခြေကြီးကန်ကောင်းလို့ဆုတောင်းပါလင်မန်းတဲ့ကိုတော့တဲထည့်เนาะပြီးတော့ဖျောင်းနိုင်မကုန်ကန်နီးမှာတော့မှောက်ဓာတ်ပုံဘက်ကမိထုံခိုင်းတာမဟုတ်ဘူးเนาะဓာတ်ပုံကပ်ပြီးတော့ဓာတ်ပုံကိုမှောက်ခိုင်းလိုက်တာလင်မန်းပုံမှောက်ခိုင်းလိုက်တာเนาะဓာတ်ပုံမမြင်ရတော့ဘူးเนาะဓာတ်ပုံမမြင်ရဓာတ်ပုံပျောက်သွားလိုက်မယ်ဗရားပါတဲ့ဘက်အချမ်းမဟုတ်ဘူးဒီဘက်ကအနောက်ဘက်ချမ်းုံပဲအပေါ်မှာထားခိုင်းတာအဲ့ဒီပုံမှာပြောင်းနိုင်မိထုံမှာဘယ်အတိုင်ကြီးအတိုင်ငယ်ပြောင်းနိုင်ဘယ်အရာမှမဆိုရပါတယ်နေတိုင်းထုံမှာတစ်ပတ်နှစ်ပတ်လောက်ထုံမှာအဆင်ပြေလာပါလိမ့်မယ်ဗရားပေါ်ဒီမှန်ပေါ်မှာဓာတ်ပုံကပ်မယ်ဆိုလို့ရှိရင်လည်းတယောက်နဲ့တယောက်ထပ်မကပ်ပါနဲ့ပူးကပ်လိုက်ရပါတယ်ဒီဘက်မှာကိုတက်ပုံဒီဘက်မှာသူ့တက်ပုံဒီလိုလေးကတ်ထားလိုက်ရပါတယ်။ဘာလဲဆိုတော့ဟိုဓာတ်ပုံမမြင်ပါသေးနဲ့ဓာတ်ပုံမမြင်တာကောင်းပါတယ်။နော်ဓာတ်ပုံမြင်နေဆိုရင်ယတရာရှိတာလူသိတယ်။အခြေယတရာရှိတာလူသိတယ်။အဲ့တော့ဓာတ်ပုံမမြင်သေးနဲ့ဓာတ်ပုံပါတဲ့ဘက်အချမ်းကိုလင်မန်းဘက်ကိုမှောက်ပြီးတော့ဓာတ်ပုံမရှိတဲ့ဘက်အချမ်းမှာဖျောင်းနိုင်ထုံးတယ်နော်။အဲ့တော့ဖျောင်းနိုင်ထုံးတဲ့အခါမှာနည်းနည်းတော့ဂယူဆိုင်ပါ။မှန်းအပူများရင်ကွဲတက်တယ်။နော်။လင်မန်းတဲ့ကိုလည်းတဲလေးတော့ထည့်ပါနော်။လင်မန်းတဲ့ကိုတဲလင်မန်းတဲ့ကိုတဲထည့်ပြီးပါရင်နော်လင်မန်းတဲ့ကိုရေနဲ့နဲ့ထည့်လို့ပြောတဲဆူဆူလေးဖြစ်သွားအောင်နော်အကျင်နာတွေကအေးမြတယ်နီအဲ့တော့တဲရေကလည်းအေးမြတယ်နီနော်အဲ့တော့ကိုယ့်ရဲ့အကျင်နာကောင်းတာတော့အဲ့ထဲတဲ့ရေကမေတ္တာတုပ်ယူပြီးတော့ထဲတဲ့ရေဆိုရင်တော့ပိုကောင်းတယ်ပေါ့နော်တဲထဲကိုထည့်မဲ့ရေကမေတ္တာတုပ်ယွတ်နိုင်တယ်ဆိုရင်တော့ယွတ်ပေါ့မယွတ်နိုင်ဘူးဆိုရင်လည်းဒီတိုင်းထည့်ပါအဆင်ပြေပါတယ်ကျွန်တော်ရေတွေရတယ်အကုန်လုံးကမဖြစ်မနေလောက်ရမယ်လို့ဘတော်မှကျွန်တော်မခိုင်ဘူးနော်မဖြစ်မနေမျက်နှာချင်းဆိုင်မကတ်ပါဘူးမျက်နှာချင်းဆိုင်မကတ်ဘူးဒီလိုတစ်ခုနဲ့တစ်ခုပူးပြီးကတ်လိုက်နော်ထပ်ပြီးတော့လည်းမကောက်ပူကအရင်မထက်ချင်တယ်ဒီရတရားထက်ရမယ်ရတရားမဟုတ်ပူကတ်နေရမယ်ရတရားနော်အဲ့ဓာတ်ပုံတစ်ခုနဲ့တစ်ခုဒီလိုတော့မထက်နိုင်နဲ့နော်အဲ့နေရာတကတော့ထက်လို့မကောင်းဒီလိုပူပူကတ်ကတ်လေးကျွန်တော်တို့ကတ်ထားလိုက်ရပြီပြီးွားရင်ကျွန်တော်တို့ရေဆိုလို့ရှိရင်လည်းဗျာကျွန်တော်တို့ဒီရိုးရိုးရေထည့်တာဗရားပါတယ်ပဲအချမ်းနောက်ပဲဓာတ်ပုံကဓာတ်ပုံပြီးရင်လည်းဖြောင်းနိုင်မိထောက်အောင်မဟုတ်ပါလေလို့နော်
ဓာတ်ပုံကိုမပေါ်သေးနဲ့เนาะဓာတ်ပုံကိုမှောက်လိုက်เนาะဓာတ်ပုံမှောက်ပြီးမှထုံမယ်เนาะတကယ်တော့အဲ့ဒီလေမန်ထဲမှာထည့်တဲ့ရေကိုကျွန်တော်တို့ဒီတိုင်းရိုးရိုးရေမတုံးချင်ဘူးဆိုရင်ကိုယ့်အကိုရေတက်အောင်မြေတားတုပ်လေးတစ်ခေါက်ရရနှစ်ခေါက်ရရဆယ်ခေါက်ရရ၉ခေါက်ရရဒါမှကိုယ့်ရဲ့မြေတားရေလေးကိုစီးဝင်သွားအောင်လေเนาะအဲ့တော့မြေတားတုပ်လေးရမယ်ဆိုတော့မြေတားတုပ်လေးရွတ်စီချင်တယ်ပေါ့เนาะမြေတားတုပ်မရတဲ့လူတွေအတွက်လည်းဒီတိုင်းရိုးရိုးရေထည့်မယ်ဆိုလည်းထည့်လို့ရပါတယ်เนาะโอเคဒီလောက်ဆိုရင်တော့3ခုเนาะငွေကြေးရယ်ဘဝပြတ်နေတဲ့ခါမှာပြုတ်တော့မယ်ရတရားလေးရယ်အချစ်ရေးရတရားရယ်ဟုတ်ပြီเนาะတဲတဲ့ရည်ထက်မေတ္တာတုတ်ရုပ်ဟုတ်မေတ္တာတုတ်ရုပ်ပြီးမှတဲတဲ့ကိုရည်ထက်ခိုင်းတာဒီပိုင်းကြီးကိုကာပြီးတော့မေတ္တာတုတ်ရုပ်ခိုင်းတာမဟုတ်ဘူးเนาะအဓိကရည်ဘူးကာပြီးမေတ္တာတုတ်ရုပ်ပြီးတော့မှအဲ့မေတ္တာတုတ်ရုပ်ထားတဲ့ရည်နဲ့တဲတဲ့ကိုထဲ့လို့ပြောတာမျက်နှာချင်းဆိုင်မဟုတ်ပါဘူးဆိုအရန်ဆိုင်ချင်တာပဲမျက်နှာချင်းဆိုင်ဘလို့ပြီးလို့မျက်နှာချင်းဆိုင်ရန်ဖြစ်တာများတယ်လေနဲ့မရမျက်နှာချင်းဆိုင်မိရင်လည်းရံဖြစ်ကြအောင်မျက်နှာချင်းမဆိုင်ခိုင်းဘူးပူးကတ်ခိုင်းတာလို့ပြောနေတာတစ်ခုနဲ့တစ်ခုပူးပူးကတ်ကတ်ကတ်ခိုင်းတာဟာဘယ်လိုပြောအောင်လဲဒီမှာသူ့ဓာတ်ပုံဒီမှာကိုယ့်ဓာတ်ပုံဒီလိုလေးပူးပူးကတ်ကတ်လေးအားရှိထပ်မယ်မျက်နှာချင်းဆိုင်ထပ်မယ်မျက်နှာချင်းဆိုင်လုံးမနေနဲ့ဒီလိုပူးကတ်ခိုင်းမှဆိုမျက်နှာချင်းဆိုင်ဘယ်မျက်နှာချင်းဆိုင်သွားကတ်မလဲလင်မရမျက်နှာချင်းဆိုင်ငါကိုယ်ရဲ့အဆင်မပြေပါဘူးပြောနေတယ်သူနဲ့ကိုယ်နဲ့မျက်နှာချင်းဆိုင်သွားကတ်လိုက်ရင်တခါလေးရန်ထားတတ်ရုံပဲရှိအောင်လဲဘာမှမျက်နှာချင်းဆိုင်ကတ်မနေနဲ့ထပ်လည်းကတ်မနေနဲ့နော်ปูปูไก่น่ะตะคู่เนี่ยตะคู่ปูกัดไข่น่ะเนาะโคเปียจะกุ๊กสีปูกัดอ๋อถ้าบ่โคชิตุกุ๊กสีปูกัดอ๋อเนาะเบนี่ลุกๆยาเลยเนาะเบนี่ลุกๆยาตั้วพี่เมนชินใส่ตกนโกกระเดะอ่ะอเปิมาเมนชินใส่เนาะเตี่ยวๆเตี่ยวอจ้อไม่เตะล่ะฎับบ่มามาตัวอ่ะเมนชินใส่อ๋อไม่หลบบ่เนี่ยเมนชินใส่มาเนี่ยปูกัดไข่น่ะปูกัดไข่น่ะเนาะโอเคไอ้တော့อฉิยะติยาเล็กๆปี้ตั้วพี่ส่วนเนาะดีญะดีละดีหลอกเนี่ยเว้ยจีนักขึ้นไปบ่าลูกยะติยาเล็กๆหลูยะเมยอ่ะကျွန်တော် share လေးလုပ်ပေးပါအောင်လို့တခြားလူတွေလည်းသိခွင့်ရှိရအောင်အပန်းမကြည့်ဘူးဆိုရင်တော့နည်းနည်းလေး share ပေးပါလို့မြတ်တာရက်ခံရင်းနဲ့ပဲဒီနေ့ည live ကိုဒီမှာပဲရန်နာခွင့်ပြုပါ